လေကွင်းထဲမှာလမ်းလျှောက်မယ် ဆက်လျှောက်ပြီးတော့ မောလာရင်ပန်းလေးနဲ့ကြည့်မယ်လေတိုက်တန်တွေကလည်းတဟူးဟူးပဲအရန်ပြုံလို့ကောင်းပါတယ်လက်ဆက်တဲ့လူကိုတဝါကြည့်ရှုမယ် ဒီမှာစပါးပဲ စပားပင်တွေကလည်းကြည့်ပါဦးအသီးတွေအရန်အောင်တာပဲကောင်းကင်ကြီးကလည်းပြာလို့ရောင်းနေဖြစ်တာအေးလေးနေစင်းစရာလေး